ော့ပြောခြင်းနဲ့မောင်ရဲ့တဲ့စိတ်သာဝရရှိတဲ့ယူသားတဲ့လူငယ်ဘဝရဲ့လေးမို့အခါခွင်သိခြင်းကြိုးစားလှုပ်ရှားပွေဒါကိုသိရဲ့ပါကြောင်သဘောမတူတာလေနေကြောင်သွားနဲ့ကြောင်ပြန်ဆိုရင်လမ်းထိတ်ကချိန်မှကျူရှင်လေးစီမချန်နေလားနာမအမြဲတမ်းရှိနေတာကြာခဲ့ရတော့အသေးဘူးလည်းမမခွဲရန်ချစ်နေတာဒါကိုသိလို့အဖေမေကဆူရာလာဝေကုန်ရှိလို့ဖဲမလာဆောင်းရောင်နေမှချိန်မလာအစဉ်ပြေတဲ့ဘဝရောက်အောင်တော့အချိန်တွေတိုင်းကိုလုံးရှာဝေကုန်ရှိလို့ဖဲမလာဆောင်းရောင်နေမှချိန်မလာအစဉ်ပြေတဲ့ဘဝရောက်အောင်တော့တပြေးချစ်ကပါလေးဖြစ်လာမယ်စင်တန်းခွဲတဲ့မိအဖေမိကုန်တခုတော့ပြောခြင်းနဲ့မုံများတဲ့စိတ်ထာဝရရှိတဲ့ယူသားတဲ့လူငယ်ဘဝရဲ့လေးမို့အခါခွင်သိခြင်းကြိုးစားလှုပ်ရှားပွေဒါကိုသိရဲ့ပါကြောင်သဘောမတူတာလေနေကြောင်သွားနဲ့ကြောင်ပြန်ဆိုရင်လမ်းထိတ်ကချိန်မှကျူရှင်နဲ့စေမကြန်နေနာနာမှာအမြဲတမ်းရှိနေတာကြာခဲ့ရတော့အသေးဘဟုလည်းမမခွဲရန်ချစ်နေတာဒါကိုသိလို့ဖေမေကဆူရာလာဝေကုန်ရှိလို့ဖေမလာဆောင်ရောင်နေမှချိန်မှလာအစဉ်ပြေတဲ့ဘဝရောက်အောင်တော့အချိန်တွေတိုင်းကိုလုံးရှာဝေကုန်ရှိလို့ဖေမလာအဆောင်ရောင်နေမှချိန်မှလာအစဉ်ပြေတဲ့ဘဝရောက်အောင်တော့တစ်ပြေးပြင်းနဲ့ပေါ်အချစ်ကပါလေးဖြစ်လာမယ်